ထိုင်းအနာပိုင်တွေကတင်မင်းတမန်မြည့်ရထားလန်ဖောက်လို့ရမှာတေဆုံးခဲ့ရတဲ့ထိုင်းနိုင်ငံသားတွေရဲ့အယိုးအိုးတွေကိုထိုင်းနိုင်ငံနဲ့မြန်မာနိုင်ငံတမ်းဖြူစီရမြို့မှာစစ်တင်းကြိုင်းတွေဆောက်လို့မြှုပ်နှံခဲ့ပြီးသူတို့ဘက်ကရထားလမ်းပိုင်းကိုတမိုင်းအမွေအနှစ်ဖြစ်ထိန်းသိမ်းခဲ့ကကမ္ဘာလက်ခီးသွားတွေကိုဆွဲဆောင်ခဲ့ပါတယ်။ ဝါနေငံတမ်ဖြူစီရမြို့နားမှာရှိတဲ့တင်မင်းတမန်မြည့်ရထားလမ်းပိုင်းကတော့ယခုအချိန်ထိပြင်ဆင်ထိန်းသိမ်းမှုမရှိဘဲတဖြည်းဖြည်းနဲ့ပျက်စီးရွေရွင်းနေတယ်လို့ဒေသခံတွေကဆိုပါတယ်။ဂျပန်ကဒီသူတို့ရဲ့ဟိုမဟာအာရှတိနိုင်ငံတွေအတွက်ဆောက်ထားတဲ့လမ်းဖြစ်တယ်ဖြစ်ပေမဲ့လို့ဗမာပြည်မှာရှိတဲ့ဒီနယ်မြေပေါ့နော်အထက်ဗမာတပီလုံးကဆွေးတက်နေဆွေးလာပြီးတော့ဆွေးတက်သားပေါင်
ဒီကနေ့ကျွန်တော်တို့ဒီမှာတကယ်တမ်းတက်သွေးချွေးနဲ့ပေါ့နော်မဟာမိတ်တွေရောဗမာပြည်သားတွေတက်တဲ့ပြည်သူတွေနေရာအစ်မှန်နေရာကြီးဟာခုကကတိပင်းနေတယ်အမိုက်ပုံသားတာပဲဖြစ်လို့လောက်ထားတာဒီဟိုလိုလိုဒီမျိုးမျိုးမှာဒီမျိုးကနေနေကျတော့ကြိုက်ဘူးပေါ့နော်ဒုတိယကမ္ဘာစစ်အတွင်းကမွန်ပြည်နယ်တမ်းချူဆဲမြို့ကနေထိုင်းနိုင်ငံဘန်ပေါင်းမြို့ကိုဆက်သွယ်ထားတဲ့မိုင်းမောင်း 200 ကမြန်မာနဲ့ထိုင်းနိုင်ငံသားတွေအပါအဝင်မဟာမိတ်ချွေးတဲ့အင်အားသသိန်းကျော်သုံးပြီးဖောက်လုပ်ခဲ့တာပါအဲ့ဒီအချိန်ကအရှိတောင်အရှမှာနာမည်ဆိုးနဲ့ကြော်ကြားခဲ့တဲ့တိမင်းတမန်မီးရထားလန်းဖောက်လို့ရမှာချွေးတပ်သား 9000 ကျော်လောက်တည်ဆုံးခဲ့ရတယ်လို့သိရပါတယ်အဲ့လိုတည်ဆုံးခဲ့ရတဲ့ချွေးတပ်သားတွေထဲမှာထိုင်းနဲ့မြန်မာနိုင်ငံသားတွေအများဆုံးပါဝင်ခဲ့တယ်လို့ဒေတာကန်တွေကဆိုပါတယ်ကဘာမှာတမိုင်းဝင်ခဲ့တဲ့တိမင်းတမန်မီးရထားလန်းကိုပြင်ဆင်က ဆွဲခံပြီးတော့ဒီလောက်အပ်ပြီးခိုင်းခံရတဲ့လူမျိုးတည်ဆုံးခဲ့တဲ့နေရာပေါ့နော်နာမည်ကောင်းလဲချုပ်ကြားတာမျိုးတော့ဘဟုတ်ဘူးသို့တော်တမိုင်းကဒါဖြစ်မှန်နေဖြစ်မှန်ပဲအဲ့တော့ဒီနေရာကိုအမှတ်တရတော့တည်တည်ချာချာထိမ့်သိမ်းတာပို့တော့ကောင်းတယ်အဲ့လိုမျိုးထင်တယ်ပေါ့တမ်းဖြူစီရဲ့မြို့ခံတွေကတော့မြန်မာနိုင်ငံဘက်ကရထားလမ်းပိုင်းကိုတမိုင်းအမွေအနှစ်ဖြစ်ပြုပြင်ထိမ့်သိ